လူငယ်နဲ့မူရီစေဝအန်ဒီရဲ့အသိပညာပေးတော်ရှုဆွေးနွေးပွဲကိုတရားရီခရိုင်လက်ဗရန်မြို့နယ်လူမှုခြေပြုဘိုးဌာန Community Center ခန်းမ၌ဇွန်လ20ရက်နေ့နေ့ပိုင်းကကျင်းပခဲ့ရာစာရေးဆရာမိုးသိအောင်ဗန်းမြင့်နှင့်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးမှုဦးမျိုးမင်းထွန်းတို့ကယခုလိုဆွေးနွေးခဲ့ကြပါတယ်။မင်္ဂလာပါဆရာခင်ဗျာ။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါဆရာ။မူရီစေဝဆိုတဲ့အသေးပဲလေးကိုရှင်းပြပေးစီလိုပါတယ်ဆရာ။ဟုတ်ကဲ့မူရစ်စေဝါဆိုတဲ့စကလုံးကတော့မူရစ်စေဝါဆိုတဲ့စကလုံးရဲ့နောက်မှာကျွန်တော်တို့မူရစ်စေတဲ့အရာအားလုံးကိုမူရစ်စေဝါလို့ခေါ်တာပါနော်အဲ့တော့ဒီစကလုံးရဲ့နောက်မှာဘင်းရင်ကစော်လော်စာအရက်ကအစပေါ့ခုနကဒီနံပါတ်4တို့ ice တို့ cocaine တို့ morphine တို့ဒါအစကြီး wine စေလုံးတွေကစပေါ့ဆရာရယ်အကုန်လုံးအကျုံးဝင်သွားတာပေါ့ဒါကြောင့်မလို့မူရစ်စေဝါဆိုတဲ့စကလုံးကိုအကုန်လုံးချုပ်ပြီးပြောလိုက်ရင်တော့တာမန်ဖြစ်တည်နေတဲ့စိတ်ကိုပြောင်းလဲစေသောပြောင်းလဲရည်ဝေစေသောမူရစ်စေသောစေအားလုံးကိုမူရစ်စေဝါလို့ခေါ်ပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့မူရစ်စေဝါအန်ဒီရဲ့လူငယ်များရှောင်ရှားမှုစင်ညာနိုင်မှုလေးကိုလည်းဆွေးနွေးပြသလိုပါတယ်ဆရာဟုတ်ကဲ့မူရစ်စေဝါနဲ့ပတ်သက်လို့လူငယ်တွေရှောင်ရှားနိုင်ဖို့စင်ညာနိုင်မှုဆိုတာကဒါအခြေအုံငက်ကွက်တော်အဖြစ်ကျွန်တော်တို့ကလည်းဟိုလုံရင်တူရှင်းလေးကိုပဲဆရာရယ်ခန်းကဏနှစ်ခုခွဲပြီးဆွေးနွေးကြတယ်အဲ့တော့နံပါတ်1ဒါကျွန်တော်တို့မူရစ်စေဝါနဲ့ပတ်သက်လို့လုံးဝမသုံးစွဲသေးတဲ့လူငယ်တွေမူရစ်စေဝါရဲ့ဆိုးကျိုးတွေလူမှုဒုက္ခတွေဟလာဒါတွေကိုကျွန်တော်တို့ကသူတို့မသုံးစွဲဖြစ်အောင်သူတို့နားလေသဘောပေါက်လားမူရစ်စေဝါဆိုတာဘာသာရေးနဲ့ရောကျွန်တော်တို့အဘဒီလာထဲမှာဆိုရင်သူတော်မေရယကံဟာအခြေဆုံးလို့သတ်မှတ်ထားတယ်။ဘာဖြစ်လို့သတ်မှတ်ထားတာလဲ။ဒါကတော့ကျွန်တော်တို့အကြောင်းအရာရှင်းရမှာပေါ့။ထို့အတူပဲသူကဒီနောက်ဆုံးအဆင့်ကျွန်တော်တို့အရက်တောက်ထားတဲ့လူတယောက်ဟာဘယ်နေရာရောက်ရောက်ဘလောက်ပဲအမှန်တရားကိုစုပ်ကင်ပြပြမင်းမူးလို့မူးနေတာမလား။မင်းမူးလို့လုံရဲတာပါဆိုတဲ့စကလုံးတစ်လုံးနောက်မှာသူ့ရဲ့ကိုယ်ပိုင်အရေးချင်းတွေကိုပျောက်သွားတတ်တယ်။အဲ့တော့ဒါကဘာလဲဆိုလို့ရှိရင်ဒီလိုစိုက်ရက်ဖက်ပေါ့။တစ်ဖက်ကကိုယ့်ရဲ့ဆန္ဒအရမူရစ်စေခြင်းနဲ့ဆန္ဒနဲ့တောက်သွမှုဟာတစ်ဖက်မှာကိုယ်ပိုင်အီအီတွေးတယ်လုပ်ငန်းလင်ဟင်းခြင်းတွေဒါစိုက်ရဖက်မှာပေါ့မလိုချင်တဲ့စိုက်တစ်ဖက်မှာစိုးကျိုးတွေအများကြီးဖြစ်လာတတ်တယ်။အဲ့တော့ဒီလိုအကြောင်းအရာတွေကိုမသုံးစွဲဖြစ်သေးတဲ့လူငယ်တွေနားလည်အောင်သဘောပေါက်အောင်ကျွန်တော်တို့ကအလင်းတင်တိုင်းရခါတင်တိုင်းဒါသူတို့ကိုဒါမသုံးပြအောင်လို့ပေါ့နော်ဒါတားဆီးရမယ့်အပိုင်းကဒီပိုင်းဖြစ်တယ်ဆရာ။ဟုတ်ကဲ့ပါဆရာ။နောက်ဒီပိုင်းအနေနဲ့ကဘင်းစကင်းကစော်လော်စာအရက်ခုနကနံပါတ်4အဆုံးပေါ့အဲ့ဒီတော့ကကြေကြေပြန့်ပြန့်ကျွန်တော်တို့ဒါယနေ့ခေတ်လူငယ်တွေနဲ့အဓိကအဆက်နေတဲ့အရာကိုပြောပါဆိုလို့ရှိရင်ကျွန်တော်တို့အရက်ကိုပဲပြောဟုတ်ကဲ့အဲ့တော့အရက်ယဉ်ကျေးမှုဟာယနေ့ခေတ်မျက်မှောက်ခေတ်မှာဆိုလို့ရှိရင်တော်တော်လေးကိုထွန်းကားတယ်လို့ပြောရအောင်အဲ့တော့ဒါကလည်းအရက်ဆိုတာ international youth နိုင်ငံတကာအသုံးဖြစ်တယ်အဲ့တော့ကဂူခေတ်ကလည်းကိုယ်နိုင်ငံကိုယ်အိမ်နဲ့တကပိတ်နေလို့ရတယ်ခင်မဟုတ်ကုလူဆက်ဆံသွားလာတဲ့ခါတနိုင်ငံကယဉ်ကျေးမှုဟာတနိုင်ငံနဲ့တကံဒီအရက်နဲ့တွေ့မှအရင်ဆုံးဒါမိတ်ဆက်မှပိုးပြီးခင်မင်းရာခင်မင်းကြောင့်ဖြစ်တယ်လို့ဒီလိုယုံကြည်မှုတွေကလည်းရှိတယ်အဲ့တော့လူမှုတိုင်းဝိုင်းမှာပေါ့အဲ့တော့ကကျွန်တော်တို့ကသုံးဆွဲတဲ့လူတွေသုံးဆွဲနီးမအောင်ကျွန်တော်တို့ကဓာတွေကိုဟလာသူတို့ကိုသောပေါအောင်ကျွန်တော်တို့ကတကယ်တော့မိခဲကိုကင်တာချင်းအတူတူလက်ခုပြီးကင်တော့အပူတက်တာတော့ဆရာရဲ့ဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်တို့ကဒီလိုအပ်ချက်အရာသုံးဆွဲမယ်ဆိုလို့ရှိရင်သုံးဆွဲနည်းတည်တဲ့အခါဒါကျွန်တော်တို့ကြမ်းမာရေးနဲ့ပတ်သက်လို့ခြိခိုက်မှုနည်းမယ်နောက်ပြီးလူမှုကိုယ်စိတ်ကိုကိုယ်လာဥမာတောက်ပြီးသွားတာနဲ့ကိုယ်စိတ်မှာသတိကတ်ထားအမှငါဟာတမ်းမမဟုတ်ပါလားငါဟာအရက်တောက်ထားတယ်ဆိုလဲအတိနဲ့ကိုယ်စိတ်ကိုထိ ंछ ုပ်ထားခြင်းဖြင့်လူမှုပြဿနာတွေကိုလည်းထိ ंछ ုပ်ပြီးသားဖြစ်တယ်။ဒီလိုအတိတရားလေးတွေရှိဖို့အတွက်ဒါကျွန်တော်တို့ဖြစ်မဖြစ်ခင်တူတင်ကောင်းကောင်းမှုအပိုင်းဖြစ်ပြီးလို့ရှိရင်လည်းဆိုးပြီးဖြစ်မသွားအောင်ကျွန်တော်တို့ကဒါတဆင့်ပေါ့တဆင့်တားဆီးတာတားဆီးတာတော့မဟုတ်ဘူးပေါ့တဆင့်ဟိုကြားမာရေးထိခိုက်သွားတဲ့အဆင့်မဖြစ်အောင်လူမှုဒုက္ခတွေဖြစ်တဲ့အဆင့်မဖြစ်အောင်ကျွန်တော်တို့ကနီလာပွင့်နိုင်တဲ့နီလာနှစ်ပိုင်းဖြစ်ပါလေဆရာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါဆရာအခုလိုမူရစ်စေဝအန်ဒီရဲ့လူငယ်တွေဘယ်လိုရှောင်ရှားရမယ်ဆိုတာအသိပညာပေးဆွေးနွေးပြတဲ့အတွက်ဆရာကိုအထူးပဲကျေးဇူးတင်ရှိပါရစေနော်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့အနေနဲ့လည်းအထူးပဲကျေးဇူးတင်ရှိပါရစေဒီသတင်းကိုလက်ဗရန်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပေးပို့ထားတာပဲဖြစ်ပါတယ်